အားလုံးပဲမင်္ဂလာပါ Crayon channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါသွားဆွဲမဲ့ဖေရင်ကတော့ဒီ Chinatown နဲ့အနီးတစ်ဝိုက်မှာပဲရှိတဲ့ဖေရင်တစ်ခုပေါ့နော်အေးနဲ့တူတူလိုက်ကြည့်ကြရအောင်ဆွဲဖို့နေရာကိုသွားနေကြတာပေါ့နော်ဒါဆိုလို့ရှိရင်သူတို့1900ကျော်ကလေးကလောက်ထားတဲ့အစာအုပ်ဟိန်ကိုဖျက်ကြအစာအုပ်မှာဒီမှာဆိုလို့ရှိရင်ဒီဖေရင်ကလည်းကိုမြင်နေတဲ့ဘေးတင်ကတော့ short house ပါသူတို့မုတ်တွေပါတယ်ရောင်းနေပေါ့နော်အပေါ်မှာအခန်းကြီးပါမယ်အောက်ထပ်မှာဈေးဆိုင်ဖွင့်နေပေါ့နော်ညနေပိုင်းဆိုရင်ပို့စီပါတယ်ဒီကနေပြီးတော့ Oasis Hotel ကိုလှမ်းပြီးတော့တွေ့နေရတယ်ပေါ့နော်ဒီဘက်တစ်ဝိုက်ကကြတော့ urban area အနေနဲ့သူတို့ထိန်းသိမ်းထားတဲ့ငကို housing လေးတွေပေါ့နော်ဟိုဘက်ပိုင်းမှာဆိုလို့ရှင်တော့အထက်မြင့်နေဖြုံအောင်မယ်ပေါ့နော်ဒီ Chinatown area တစ်ဝိုက်ကအထက်အနှိမ်ကလေးတွေကြီးပါပဲညနေပိုင်းဆိုလို့ရှင်ဓပုံရိုက်လို့လည်းကောင်းတယ်မုတ်စားလို့လည်းကောင်းတဲ့နေရာတွေပေါ့နော်architect တွေအကြိုက်ရှင်ဘေတွင်အဟောင်းတွေဟိုမှာသူတို့တွေကပြင်ဆင်ပြီးတော့ဒီနေရာလေးကို tourist attraction နေနဲ့ထားကြတာပေါ့နော်သူတို့တွေရဲ့နောက်ဖေးလမ်းကြားတွေလည်းကြည့်လိုက်မှာရှင်းလင်းပြီးတော့ပေါ့နော်ပြောမယ်ဆိုလို့ရှင်ဒါအမှိုင်နေနဲ့ပွားနေတယ်လို့တောင်ပြောလို့ရတယ်တော်တော်များများကရှင်းလင်းနေတယ်ပေါ့နော်လူသွားလို့ရတယ်စပိန်နင်လို့ရတယ်ပေါ့နော်ဒီမှာလဲ Oasis ဘေဒင်းရိုးလှမ်းတွေ့ရတယ်ပေါ့နော်ချိန်ထားတဲ့ချိန်လေးထက်မိုးရွာနေတော့နောက်ကျနေတယ်ပေါ့နော်ကဲပကြီးဆွဲတဲ့ချီသွားကြတာပေါ့သူတို့ဒီပကြီးတွေတောင်စဆွဲနေကြပြီဘလောက်ထိတောင်ပြီးသွားပြီလဲလို့ကိုအရင်ဦးဆုံးသွားပြီးတော့ဆက်စုပ်ကြည့်မယ်ဒီနေ့မိုးရွာတယ်ဆိုတော့လူနည်းမဲ့ထင်တယ်ရောက်လာတဲ့လူတွေလည်းနောက်မှရောက်လာတဲ့လူတွေလည်းရှိတယ်ပေါ့နော်ကိုကတော့10နိုင်ခွဲ17နိုင်လောက်မှရောက်သွားတယ်ပေါ့တော်တော်များများကပြီးနေကြပြီကိုအကျန်း sketch လေးပဲအရင်မြန်လေးဆွဲလိုက်ရင်ကောင်းမှထင်တယ် view လေးရှာပြီးတော့တချို့ကပုံချမ်းမဲ့ပြီးသေးတယ်ကာလာမထည့်ရသေးဘူးဆိုတော့ view ရွေးဖို့အချိန်ရှိသေးတယ်ပေါ့နော်ဆွဲမှာကဒီအစအုံကြီးပေါ့နော် potato အစအုံကြီးဒီအစအုံကြီးက1950ကျော်ပေါ့နော်အဲ့လောက်ကတည်းကရှိတဲ့အစအုံကြီးကိုသူတို့ maintenance လုပ်ပြီးတော့နာမည်ကြီးတဲ့အစအုံတစ်ခုထဲမှာပါတယ်ပေါ့နော်ဒီဘက်ချမ်းမှာလဲဆွဲနေကြပြီကဲသူတို့တွေဘလောက်ပြီးပြီလဲဆိုတာကိုသွားပြီးတော့ကြည့်အောင်မယ်ဝါလှလိုက်တာဒီအမတယောက်ဆွဲထားတဲ့ပကြီးပေါ့နော်တော်တော်လေးအနုစိတ်တယ်ပေါ့နော်သူ့ကိုမေးကြည့်တော့သူ9နိုင်ထိုးကလေးကလာဆွဲတယ်လို့ပြောတယ်ပေါ့နော်အခုဆိုလို့ရှင်9:17 2နိုင်ကြော်ရှိပြီပေါ့နော်အဲ့အချိန်မှာဒီလောက်ထိပြီးသွားဒီတယောက်ကတော့ပြီးသွားပြီဝါတာကလာလည်းပြီးသွားပြီတချို့တော်တော်များများအခုမှရေစေးစားဖြည့်တာဆိုတော့ကိုဆွဲလို့ရှင်အချိန်မီသေးတယ်ပေါ့နော်အဲ့တော့ဒီ view လေးဆွဲမလားလို့ဒီ view လေးလှတယ်လို့ကိုခံစားရတယ်ပေါ့နော်အဲ့တော့ဒီ view လေးဆွဲမယ် view လေးကတော့ရွေးပြီးသွားပြီသူတို့ဒီလဲ sketch ကောက်နေတုံးဆိုတော့ရလောက်ဝင်ထင်တယ်15မိနစ်နဲ့စင်နိုင်ဝက်လောက်နဲ့အပြီးဆွဲကြည့်မယ်စကားပြောဖို့တော့အချိန်မရှိတော့ဘူးပေါ့ဟိုဘက်သွားဆက်စုလာအောင်ဒီမှာဆွဲနေတဲ့လူတောက်လျှောက်ဟိုဘက်အချမ်းမှာလည်းဆွဲနေတဲ့လူတွေဆွဲနေတယ်ပေါ့နော်တချို့ကတော့ figure sketch ဆွဲနေတယ်ပေါ့နော် figure sketch ဆွဲနေတယ်ကိုရီဆွဲနေတဲ့ပုံတော့ figure ဟိုမှာထပ်ဆွဲနေရပေါ့နော် I really like this book. Yeah. Japanese paper. Oh, yeah. It's let's see.
It's Chamanika sayo atalo pyo bade di ha really good paper. Yeah. pyo ko ro ma tha be na ro khama we pyo swai ji ji me ke a chain shi dong pong li mien mien sketch twa swai dot me ke ko swai lo bi de pong li ya ro di pong li ba pe shin Is it there is today? I think there's a Helena. Helena. Yeah, she's in. Where's my buddy Roka? Another one. Any more? I'm gonna stay and work more. Yeah. Because I Yeah. ပစ္စည်းထုတ်တာဘာတော့အကုန်လုံးနေပါကိုမိနစ်20 sketch ပေါ့နော်မိနစ်20ကြာပါတယ်ဒီပုံလေးဆွဲဖို့လို့အတွက်တော့ဆွဲပြီးပါပြီပေါ့နော်အဲ့တော့ပြန်တော့ဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုတွေကြမှာပြန်လည်ဆုံတွေ့ကြရအောင်နော်